လာပြောရတယ်မှာဇော်မိုးကြီးကမင်းကိုဖြုတ်လို့ရတယ်ဇော်မိုးကြီးကဘာကောင်းမလို့လဲငါတို့ယူလိုက်လာတာလေဇော်မိုးကြီးမိမဖာခံပြီးပေးရတာမဟုတ်ဘူးလို့ငါပြောတာငါစကားငါတောက်ဝင်ယူတယ်ဟုတ်ပြီနော်ပွဲဖြစ်ကျင်လားမိုးရွာမှလားရွာလိုက်မချင်းချောင်းနဲ့မချင်းနေနဲ့ချင်းတော့မို့လို့မရွာဘူးဟုတ်ပြီနော်စောင်းရနားကြီးကြီးတယ်အာယုံနေတော့တယ်အာယုံမစားနဲ့မူးယူနဲ့မထင်သလိုနိုင်ငံအုပ်ချုပ်တဲ့လူကြီးစစ်တပ်ကခေါင်းဆောင်တွေစစ်တပ်ကလူကြီးတွေစစ်တပ်ကတိုင်းမှုတွေစစ်တပ်ကအရာရှိတွေစစ်တပ်ကအစထရာစင်တွေထင်လို့မန်နေရစားမူးယူနဲ့ဖက်ပြစော်ကားတဲ့ record တွေအများကြီးရှိတယ်နော်ဟုတ်ပြီလားငါစကားတော့ငါထောင်တစ်နှစ်ကြာမယ်ဆိုပြီး3နှစ်လောက်ကြာငါလုပ်ပြီလားဗျာဟုတ်ပြီနော်တဲ့ပြောတာနော်လာလီးတယ်လာမပြောနေနဲ့နာကြီးတယ်လာခဲ့မင်းကနေပြီးတော့မှတက်ထိန်လုပ်ပြီးတော့မှစီယုံထဲမှာတက်ထိန်လုပ်တယ်မင်းပြောတာပဲငါလည်းမင်းကိုမသိဘူးမင်းကွာငါမို့လို့အဲ့လိုပြောရတယ်ဇော်ဘောင်းရအဲ့လိုအလူတွေလုပ်ပြီးတော့မှပေါက်ခဲ့လိုင်းပေါ်မှာတောင်အောင်မြောက်အောင်ဆိုတာညီလေးရတောင်အောင်မြောက်အောင်ဆိုရင်ငါ့ကိုဖမ်းပြီဗောဟာမင်းများသွားတာဗောကွာငါမိသားစုပါစော်ကားလိုက်တာငါတက်မတော်ပေါ်မှာချစ်တဲ့အချစ်တွေပါမင်းငါ့ကိုလှုပ်ပလိုက်တာငါတို့ကဒီလိုခစ်ကြီးထဲမှာအသက်သေးခံပြီးတော့ထင်ပေါ်ကြော်ကြောင်းအောင်လုပ်ရမယ်မင်းမို့လို့ပြောရတယ်ငါ့ကိုငါမိမပါဖာတယ်မဖြစ်တော့မင်းကပြီးတော့တက်မတော်စင်ယုံကတက်ထိန်နဲ့ဟာတေရောတက်မတော်မှာဟိုဒီလိုတချို့တော့ဗောနော်ဒီလိုပြောလိုက်ရင်တက်မတော်မှာကကျွန်တော်ကတက်မတော်သားတွေဆိုရင်သူတို့ကျွန်တော်မချစ်ရင်နေကျွန်တော်ကတက်မတော်သားတိုင်းကိုချစ်ခွင့်ရရင်ကျေနပ်နေတဲ့ကောင်းလို့အခုကျွန်တော်ပြောမှာကလည်းသူ့ကိုအပြစ်ပြောတာမဟုတ်ဘူးကျွန်တော်ကအပြုသဘောနဲ့ပြောမှာတက်မတော်တက်ထိန်တယောက်အနေနဲ့သူ TikTok ကစားတယ် TikTok ကစားတယ်ဒါကတော့စစ်ဒီတက်မတော်အတိုင်းဝိုင်းမှာအားလုံးကကစားကြတာပဲเนาะဟိုကောင်မလေးလည်းကစားတယ်ကောင်လေးလည်းကစားတယ်စစ်သားတွေအများကြီးကစားကြတယ်ဘာမှမဖြစ်ဘူးဒါပေမဲ့ तू ကဘာဖြစ်လာလဲဆိုတော့တက်မတော်တက်ထိန်ထဲမှာတော့ကျွန်တော်အမှန်တိုင်းပြောတာသူတယောက်ပဲ TikTok ကစားတာကျွန်တော်တွေ့ဘူးတယ်ဒါအမှန်ပြောတာသူပြောတာဆိုတာတွေကောင်းလို့သူ့ကိုကျွန်တော် live တွေပါတွေပေးဘူးတယ်ကိုစစ်သားမို့လို့เนาะကိုစစ်သားမို့လို့ပေးဘူးတယ်ကျွန်တော်ကသူ့အကောင့်အမြဲတမ်းကြည့်နေတဲ့လူမဟုတ်ဘူးဗျเนาะသူကတက်မတော်တက်ထိန်ကသူ့နာမည်ကဒီမှာကိုထိန်နဲ့ MB တဲ့သူ့ရဲ့ TikTok အကောင့်နာမည်ကကိုထိန် MB ပေါ့เนาะသူကအာကာအောင်တဲ့เนาะသူရေးထားတာ ARKR AUNG ကောအောင်6413နဲ့เนาะတက်မတော်တက်ထိန်ပေါ့သူကစစ်ယုံထဲကတက်ထိန်လို့တော့သူပါဇက်ကဟိုကပြောထားတဲ့ဗီဒီယိုဖိုင်တွေရှိတယ်ကျွန်တော်ကသူ့ကိုဘယ်တော့မှသွားမန့်တာလည်းမရှိဘူးတိုက်ခိုက်တာလည်းမရှိဘူးကိုယ့်ရဲ့တက်မတော်သားဝင်ထဲမှာမှတက်မတော်တက်ထိန်ဖြစ်တဲ့အတွက်ဘာမှမပြောဘူးသူကတက်မတော်တက်ထိန်ဆိုတဲ့ဟိုကျွန်တော်တို့ရဲ့တက်မတော်ကိုထိန်ထိန်ထားတဲ့သူအဆင့်လည်းကျွန်တော်မသိဘူးမသိတော့ကြောင့် तू ကဘာပြောလဲဆိုတော့ကျွန်တော်ရဲ့ comment နေတိုင်းကို तू သွားပြန်တယ် तू နဲ့ကျွန်တော်နဲ့က तू လဲစစ်သားနော်ကျွန်တော်လဲတက်မတော်သားကိုချစ်တဲ့လူဒီလောက်ပဲကျွန်တော်ပြောပြမယ်အဲ့အချိန်မှာ तू ကဘာပြောလဲဆိုတော့ तू အောက်မှာသွားမှတ်တဲ့လူတွေကကျွန်တော်လည်းမဟုတ်ဘူးကျွန်တော်မိမလည်းမဟုတ်ဘူးကျွန်တော်ခင်မလည်းမဟုတ်ဘဲနဲ့ तू ကမန့်နေကိုတောင်းလျှောက် तू ကပြန်တယ်ပြန်ပြီးတော့ तू ကဘာပြောလဲဆိုတော့ तू က तू မန့်သွားရေးကြတဲ့လူတွေဗျာတကယ်ရင်ကျေးတဲ့ညီလေးတော်ကိုတက်ထိန်ဆိုတဲ့ညီလေးမင်းကိုစိတ်မဆိုးဘူးမင်းကိုစိတ်ဆိုးလို့ပြောနေတာမဟုတ်ဘူးမင်းငါ့ကိုချစ်ဖို့မလိုဘူးငါမင်းကိုချစ်ဖို့ပဲလိုတယ်အဓိကဒါပေမဲ့မင်းရဲ့ post တွေတိုင်းမှာမင်းငါ့ကိုအရန်စော်ကားခဲ့တာတွေရှိတယ်အဲ့ဒါတွေကိုလည်းငါကအကြီးဖြစ်တဲ့အတွက်သဘောထားကြီးစွာနဲ့ငါမင်းကိုခွင့်လွှတ်တယ်ဒါပေမဲ့လူသိရှင်ကြတော့တခုတော့ပြောရမယ်ဘာလို့လဲဆိုတော့မင်းကလူသိရှင်ကြပြောခဲ့တာ YouTube မှာတက်သွားပြီမင်းကငါ့ကိုဇော်ဘုံရို့ဒဲကေတာတို့ဒဲပိုက်တာတို့ MB တက်ထိန်တို့ဘာလို့ဆိုတာရောက်သွားပြီ YouTube မှာရောက်သွားပြီမင်းအဲ့လိုမျိုးပြောတာတွေပေါ့နော်အဲ့တော့ကျတော့ဟိုပြောကြတွေဖြစ်တာပေါ့နော်ဒီတက်ထိန်ညီလေးနဲ့ကျွန်တော်နဲ့ကြည့်လိုက်နော်ဒီတက်ထိန်ညီလေးကိုကျွန်တော်စတိုက်ခိုက်ဘူးလားစစ်သားဗျာကျွန်တော်ဘယ်လိုတိုက်ခိုက်မှာတော့ကျွန်တော်ချစ်ရတဲ့အခြေခံစစ်တီစစ်သားမိသားစုလေဒါပေမဲ့ဒီကောင်ကျွန်တော်ပေါ်မှာပြောရက်ခဲ့တယ်ပေါ့နော်ဒီကောင်လို့ပြောတာလေ तू ကကျွန်တော်ညီလိုပါပဲငယ်တယ်ကျွန်တော်တို့အများငယ်မှာပါအဲ့တော့ကျတော့ तू ကသူ့အောက်မှာလာမန်းနဲ့မှန်တိုင်းမှာလာမန်းတဲ့လူကဇော်ဘုံရင်ကဖြုတ်လို့ရတယ်ပြက်လို့ရတယ်ဆိုတော့ကျွန်တော်ကအပြင်ကအရက်သားလေအရက်သားကျွန်တော်အရက်သားတယောက်ကလက်ရှိတာဝန်ထမ်းဆောင်နေတဲ့စစ်သားကို
ကျွန်တော်ဘယ်လိုဖြုတ်လို့ရမှာ तू ကတက်ထိန်တော့တက်မတော်တက်ထိန်စေယုံနေရလို့ तू ပြောထားတဲ့ဒီမှာဖိုင်နေရှိတယ်အဲ့လိုတက်ထိန်မျိုးကျွန်တော်ကဖြုတ်လို့ရအောင်ကျွန်တော်ကဘာကောင်မို့လို့လဲပါစင်တွေကပါစင်တွေကိုယ့်ရဲ့တာဝန်ကတာဝန်ရှိကြတာပဲကျွန်တော်ကအခြေခံစစ်တီမိသားစုပေါ်မှာဘယ်စစ်သားနဲ့ဘယ်စစ်သားမိသားစုပေါ်မှာကျွန်တော်ကရက်ဆက်ခဲ့ဘူးလို့လေ तू စပြောတာကပြီးတော့ तू ကအဲ့သူ့ရဲ့အောက်မှာပြန်ဇော်ဘုံရေးကဘာဖြစ်တယ်ညာဖြစ်တယ်လို့ပြန်နေမှတ်နေရကျွန်တော်တို့လည်းမဟုတ်ဘူးကျွန်တော်မိမကတစ်တော်လည်းမသုံးဘူးကျွန်တော်မိမကို तू ဘာပြောလိုက်တာလဲဆိုတော့ဇော်ဘုံရေးမိမဖာခံပြီးတော့ပေးထားတဲ့လစာယူထားတာမဟုတ်ဘူးတဲ့ဒါဆိုရင်တက်မတော်တက်ထိန်တယောက်အနေနဲ့စီယုံထဲမှာတယောက်အနေနဲ့က तू စဉ်းစားရမှာကသူတို့ကသူတို့လာမှတ်တာလေကိုဇော်ဘုံရေးကငါတို့ရဲ့တက်မတော်သားတွေနဲ့အတူတူပူးပေါင်းပြီးတော့မှတိုင်းပြည်ချစ်စိတ်နိုင်ငံချစ်စိတ်နဲ့ငါတို့အခြေခံစစ်တီမိသားစုတွေနဲ့ तू တက်နိုင်တဲ့ဘက်ကနေ तू လှုပ်ပေးနေတာအဲ့တော့ကိုဇော်ဘုံရင်ဒီတာမန်အရက်သားဖြစ်တဲ့အတွက်ငါတို့စစ်သားတွေကို तू အဲ့လိုလှုပ်ပိုင်ခွင့်မရှိဘူး तू ကိုယ်တိုင်လည်းသိတယ်ဆိုတဲ့အဖြေပဲ तू ကပေးရမှာအဲ့တော့ဇော်သူ့မဲ့မှာသွားကြည့်တော့ဒီမှာ तू ကဟွာ like 6သိန်းရှိတယ် follow လုပ် तू က4သိန်း2000ရှိတယ် follow ထားတာ तू က26ကိုသိန်း MB တဲ့နော် तू ကအဲ့တော့ तू ကတောင်းလျှောက်ပြန်တာပြန်တဲ့တဲမှာလဲကျွန်တော်နာမည်တွေနဲ့ကြီးပဲသွားမှတ်တဲ့လူကို तू ကပြန်တယ်ကဲအခုဒီစေယုံထဲမှာဆိုတဲ့တက်ထိန်ပေါ့နော် तू အဆင့်လဲကျွန်တော်မသိကျွန်တော်တောင်းမလို့မနေ့ကညီလေးလို့မင်းရဲ့ကိုဗန်နိုင်မဲ့ရဲ့အဆင့်အမီရဲ့လေးတစ်ချက်လောက်ပြောပါလို့ပြောပါဆိုတာကျွန်တော်ကသိရင်ဒီမှာကျွန်တော်ပြုံးလို့မှလဲတက်ထိန်ရှိတယ်အကိုကြီး तू ကဘာတူလဲဒီလိုမျိုးတော့လွဲမားနေလို့ကျွန်တော်ပြောမလို့ကျွန်တော်အကောင်ကတော့မနေ့ကကြာသွားတယ်ကျွန်တော်အကောင်ကြာသွားလို့အဲ့တော့ကြတော့ तू ပြောတာကိုကျွန်တော်စိတ်မကောင်းဖြစ်တာ तू ကကျွန်တော်ကိုတောင်းချောက်ဆော်ကားပလိုက်တယ်ဒါတဲ့ပြောတာကျွန်တော်ကတဲ့စစ်တပ်ကိုလူမနာမည်ကြီးလာတဲ့ကောင်တဲ့ဘာဆောက်ရည်ချင်းမှရှိတဲ့ကောင်မဟုတ်ဘူးတဲ့ဘောင်းလေးကြော်လာတာတဲ့ तू ပြောလိုက်တဲ့စကားပေါ့ तू ကတက်မတော်တက်ထိန်ပေါ့နော်နေပြီးတော့ तू စေယုံနဲ့တက်ထိန်လို့တော့ပြောတယ်ဘောင်းလေးမဟုတ်ဒါသူ့အပြစ်ပြောနေတာမဟုတ်ဘူးဘာဆောက်ခုဆက်ရမှာလဲတဲ့အဲ့လိုကောင်မျိုးတဲ့ငါတို့ကနိုင်ငံတော်တရားဝင်တာဝန်ထမ်းဆောင်နေတဲ့ကောင်တွေတဲ့ကျွန်တော်မိမလာသာပေးထားပါလေလေသူ့လည်းမပြောဘူးကျွန်တော်မိမဆိုလဲနိုင်ငံရေးလည်းမသိဘူးကျွန်တော်နဲ့တော့ဒီနိုင်ငံရေးလို့ကွဲမလို့ကျွန်တော်နဲ့ကလေးနေအောင်လည်းကွဲမလို့တော်တော်ကိုညှိနှိုင်းထားရတာနော် तू ကတရုတ်ပြည်ရွှေလီထဲမှာကြောက်ရောင်းလာကွဲမလို့ဖြစ်ထားတဲ့မိသားစုနောက်တစ်ခုကဒီခု2021ဖေဖော်ဝါရီလ1ရက်နေ့အခင်းကြီးထဲမှာစစ်တပ်ကိုပေါ်ပေါ်တင်တင်ထောက်ခံပြီးတော့မှဒီလိုရုပ်လုံးထွက်ပြပြီးတော့မှနေတာကကျွန်တော်နာမည်ကြီးကျင်လို့လားနော်အဲ့တက်ထင်းပြောလိုက်တဲ့ပုံကကျွန်တော်စပြောပြမယ်ဒီစစ်ပွဲတွေဖြစ်တဲ့အချိန်မှာနောင်ချိုကအဲ့တော့စစ်ပွဲမဖြစ်သေးဘူးကျွန်တော်တကယ်ချင်းတယောက်ကနောင်ချိုမပြန်ရဲဘူးတဲ့စစ်တပ်ကတွေလုံခြုံရေးတွေရှိတယ်ဆိုတော့ဟုတ်ပြီမင်းမပုတ်နေပေးမင်းနေရဲ့လိပ်စာပေးငါအာမခံပြီးလိုက်ဖို့ပေးမယ်လို့ပွေးတာအပြန်ကြတော့ဗန်မွေးတိုးဂိတ်မှာကျွန်တော်စစ်သားတွေကိုစတွေ့တာကျွန်တော်တို့စစ်သားတွေပတ်ကင်းလှည့်နေတာလှည့်နေတော့ကျွန်တော်ကငါတို့စစ်သားတွေမောပန်းနေတာမြင်တော့ကျွန်တော်ကနောက်နေ့မနေ့မှာစိတ်သားချက်တဘူးကိုနော်ကျွန်တော်အလူခံတာမဟုတ်ဘူးနော်ကျွန်တော်ဘာမှမသိသေးဘူးစိတ်သားနဲ့တဘူးကို9000ပေးရတယ်နော်9000ပေးရတယ်ကျွန်တော်ပတ်စံ49သိန်းဘူးကျွန်တော်ပတ်စံနဲ့ကျွန်တော်တို့စစ်သားတွေနော်ဒီနောင်ချိုဗန်မွေးအုံမတိအုံမခါဟိုဘက်တွေစမ်ဆယ်တွေ30တွေအဲ့လောက်မဖြစ်သေးဘူးကျွန်တော်တို့စစ်သားတွေဘယ်လောက်ရှိလဲဆိုအင်အား900လောက်ရှိတယ်ဗောအဲ့နာပတ်ဝန်းကျင်ကစားဖြစ်တုံးကလုံခြုံရေးတုံးကကျွန်တော်ကစိတ်သားနဲ့ငါစစ်သားတွေကြက်သားလည်းမစားဟိုဥပမာတခုအမဲသားနဲ့ဝက်သားဆိုရင်မညီဘူးကြက်သားဆိုလည်း CB တွေဖြစ်နေလို့ကျွန်တော်ကကြက်ဘာမှမကွယ်ပဲနဲ့စိတ်သားနဲ့အတော့ရဲ့အမြုပ်ရဲ့စလိတ်ရဲ့ကွန်းရရဲ့ဆေးဘူးရဲ့အချိုရည်ဘူးရဲ့ကျွန်တော်ဗန်မွေးမှာတွေ့တဲ့စစ်သားကိုကျွန်တော်သွားပေးတာပေးတော့စစ်သားတွေကမစားရဲဘူးကျွန်တော်ဒါမျိုးနာမည်ကြီးအောင်လဲလုပ်ခဲ့တာမဟုတ်ဘူးဒီတက်ထိန်ကအဲ့လိုပြောလို့ပါကျွန်တော်ပြောပြတာခမားတို့ကျွန်တော်ရဲ့ဘဝမှာကျွန်တော်ရဲ့နေရာမှာခံစားကြည့်ကျွန်တော်ကိုနာမည်ကြီးကျင်လို့တဲ့ဘာဆော်ရေးမှမပါတဲ့ကောင်ပါညာနဲ့ပြောတော့သူ့ကိုကျွန်တော်စိတ်ဆိုးလို့ပြောတာမဟုတ်ဘူးဒီတက်ထိန်လေးလေသူတိသွားအောင်လို့ကျွန်တော်ပြောပြမယ်
အဲ့တော့ကျွန်တော်ကဗန်မွေးမှာကျွန်တော်ကသွားလူရောလူတော့အဲ့ဗန်မွေးရစစ်သားတွေအဲ့စစ်သားတွေအဲ့မှာတောက်ချောက်တန်းစီနေတာဗန်မွေးအုံမဒီအုံမကအဲ့မှာရေဝင်အာကူအကုန်ပေါ့ဗျာရွှေညောင်မင်းလေချင်းခွေအဲ့တော့စစ်မဖြစ်သေးဘူးအဲ့တော့ကျွန်တော်ကဝယ်ပြီးသွားလူတော့စစ်သားတွေကမစားရဲဘူးဗျမစားရတော့အကိုကဘယ်ရလဲတဲ့ငါလို့မင်းတို့ကိုလို့ချစ်လို့လာလူတာပါလို့စားစီခြင်းလို့ဟိုဒီတိုင်းပြည်တော့အလုံးလုံးနေတဲ့ငါတို့စစ်သားတွေဆိုတော့သူတို့ကမစားဘူးဗျမစားတော့သူတို့ကတက်နယ်ကိုဖုံးဆက်တယ်တက်နယ်ကိုဖုံးဆက်တယ်သူတို့ကဒီတက်ထိန်လေးနဲ့ကျွန်တော်နဲ့ဘာမှမဖြစ်ဘူးနော်မဖြစ်ဘူးပဲနဲ့ဒီကလေးကသူများရဲ့မန့်နေနဲ့ကျွန်တော်ကိုလှုပ်တာကျွန်တော်ရဲ့မိန်းမကိုပါဖာခံပြီးကြွေးတာလို့ပြောတာသူကအဲ့နဲ့ကျွန်တော်ကတက်နယ်ကိုဖုံးဆက်ဆိုတော့ဆက်တော့ကြတော့ခမရဘဒူလဲတဲ့ကျွန်တော်ကိုမေးတော့ကျွန်တော်ဇော်ဘုံအိမ်မှာလို့ဒီစစ်သားလေးတွေကိုလာကြွေးတာပါလို့ကျွန်တော်ကြွေးကျင်တဲ့စိတ်ရှိလို့ဒါပက်ပလင်မှာအမှန်တရားပြောတာနော်အဲ့နဲ့တက်နယ်ရုံကခမရဘဒူလဲပါညာဆိုကျွန်တော်ညီရအိုက်တုံးကညီဝင်းခွဲပေါ့ညီတော်ခဲ့တာပေါ့ဒီကျွန်တော်တို့ရှမ်းမြောက်မှာကကနေရ G1 မှာလို့အဲ့နဲ့ကနေရ G1 နဲ့ဒီကတက်နယ်ရဟိုဟာနဲ့ကတပတ်စင်နဲ့ဖြစ်နေတယ်ဖြစ်နေတော့ဘုံဆက်တော့အကိုကြီးခမရတဲ့ကလေးတွေကိုကြွေးခဲ့ပါတဲ့အကိုကြီးပြီးတက်နယ်ရုံကိုလာပါအောင်တဲ့ကျွန်တော်ကိုခေါ်တာကျွန်တော်နာမည်ကြီးခြင်းလို့လူတာမဟုတ်ဘူးကျွန်တော်စစ်သားကိုချစ်တဲ့စိတ်ကနိုင်ငံကိုချစ်တဲ့စိတ်လူမျိုးကိုချစ်တဲ့စိတ်ကအထင်သားမြင်နေရတာဒီတက်ထိန်လေးကျွန်တော်ကိုပြောလိုက်တဲ့စကားကိုကျွန်တော်ပြန်ဖြေရှင်းတာအဲ့တော့တက်နယ်ရုံကိုသွားတယ်သွားပြီးချင်းပဲအမှကျွန်တော်မှာဂုံလူးဆောင်ဟာတွေရှိပါတယ်ဟောကျွန်တော်ဒါလေးလူခဲ့ပြရစီဆိုကျွန်တော်လူခဲ့တယ်စစ်သားလေးတွေလူရတဲ့နေရာမှာကျွန်တော်လည်းဘယ်နေရာကိုလူလို့လူရမယ်လဲမသိဘူးနားလည်းမလဲဘူးနော်အဲ့ဒါပထမအစဆုံးလူတာနော်စိတ်သားနဲ့လူတာကြက်သားတွေဝက်သားတွေအမဲသားတွေဆိုမစားတဲ့လူဖြစ်မှာကြောက်လို့စိတ်သားဆိုရင်လူတိုင်းစားလို့စလူတာအဲ့တုန်းကကိုယ်ပတ်စံနဲ့ကိုလူတာ390ဘိုးလောက်ရှိတယ်နော်ဘဒူးချင်းကလူလည်းမခံဘူးမဟုတ်ပါဘူးဒါအပြင်မှာတီးရလူတဲ့အဲ့ဒါကြီးမပြောချင်ဘူးအဲ့တော့ကျွန်တော်ကတက်နေနဲ့ဒီပြင်ဦးလေးတက်နေနဲ့ကျွန်တော်ရင်းနှီးသွားတော့ဒီပြင်ဦးလေးတက်နေမှာလိုအပ်တဲ့ပေါ့နော်ဒီတက်မတော်သားလေးတွေကျွန်တော်သူတို့လိုအပ်တာလေးတွေလူချင်းပါတယ်တန်းချင်းပါတယ်ဆိုပြီးတော့ဘဒူးမှလည်းဘာမှမပြောဘဲနဲ့သွားလူတာကျွန်တော်ကလူရင်းနဲ့အဲ့မှာအဘတယောက်နဲ့တွေ့တယ်အဘတယောက်ဆိုတာတော်တော်စီနီယာကြတယ်သူကဓာတ်ပေါက်လူချင်တာတဲ့သူ့မှာပတ်စံ16သိန်းလောက်ပဲရှိတယ်တဲ့ဓာတ်ပေါက်က340ကျော်လောက်ကြမယ်တဲ့အဘခင်ဗျာအဘ16သိန်းပဲစိုက်ပါကျွန်တော်340ကျော်တာကိုကျွန်တော်စိုက်ပါမယ်ဘတူးမှမပြောဘဲနဲ့လူခဲ့တာဒါပြင်ဦးလင်တက်နေမှာကြိုက်တဲ့လူကိုမေးကြည့်ဒီတက်ထိန်ကြီးလေးကျွန်တော်ကိုပြောလိုက်တဲ့စကားတွေကကျွန်တော်တော်တော်လေးကိုစိတ်မကောင်းဖြစ်မိတယ်ဒါပေမဲ့သူ့ကိုကျွန်တော်အပြစ်မမြင်ဘူးသူဒီစစ်သားမို့လို့ကျွန်တော်သူ့ကိုချစ်တယ်ပြောချင်တာကသူပြောလိုက်တာကကျွန်တော်ကဒီလိုလူမှနာမည်ရပြီးတော့မှပြင်ဦးလင်မှာရှိတဲ့ဗိုလ်ချုပ်စိုးမြတ်တို့ကိုမေးကြည့်ပါကျွန်တော်ဘာအကူအညီတောင်းဘူးလဲကျွန်တော်ကိုရေးကိုတာပါစင်နေနဲ့ကျွန်တော်လူခဲ့တဲ့ရှေ့တန်းကစစ်သားတွေမှာကျွန်တော်ဘာအကူအညီတောင်းဘူးလဲခင်ဗျမေးကြည့်ပါစော်ဘုံအေးမင်းငါတို့ကိုဒီအကူအညီတောင်းဘူးတဲ့ဆိုရင်ပါတာလာရိုက်လိုက်ပါဒါပေမဲ့အဲ့ဒီတက်ထိန်လေးပြောလိုက်တဲ့စကားကကျွန်တော်ကားတဲ့လိုင်းပေါ်ကနေကလေးကဝါပေါ့တောင်အောင်မြောက်အောင်တဲ့ကောင်တဲ့ကျွန်တော်ချစ်တဲ့စစ်သားကကျွန်တော်အဲ့လိုပြောတယ်ကျွန်တော်မိမဖာခံတယ်ဆိုတဲ့စကားသူပြောတယ်ကျွန်တော်ကတက်မတော်တက်ထိန်ဆိုတာလေးစားပြီးသားဗျနောက်ဆုံးနေပြီးတော့စီယုံကတက်မတော်တက်ထိန်ဗျဘလောက်လေးစားစရာကောင်းလဲဒါပေမဲ့တစ်တော့ပေါ်မှာကျွန်တော်တို့မန်းနေမဟုတ်ဘဲနဲ့သူများမန်းတွေကိုဇော်ဘုံရင်ကဘာကောင်မို့လို့လဲလို့ဖြုတ်လို့ရတယ်လို့ဇော်ဘုံရင်ကမွေးတွေကဥဝဲဆိုတွေကမင်္ဂလာတုံစစ်စေးုံမှာမွေးလာတဲ့ကောင်ရှမ်းတစ်မှာပေါက်လာတာအဖေက1988ခုနှစ်မှာရှမ်းတစ်မိခင်တိုင်ရင်မှာတာဝန်ထမ်းဆောင်လာတာစစ်သားကိုချစ်တာတော်မှဒီလိုမျိုးပြောတယ်ဆိုတော့ကျွန်တော်ဒီတက်ထိန်ကိုအဖြစ်ပြောတာမဟုတ်ဘူးအဲ့တော့တက်ထိန်တယောက်ဖြစ်ပြီးတော့မှနော်ကိုယ့်ရဲ့ညီကိုချင်းဒီလိုမန့်တွေကိုလိုက်ပြန်ပြီးတော့မှကျွန်တော်ကိုပြောတော့ကျွန်တော်မှလည်းမင်းသားကြီးဆိုတဲ့ကောင်ကလည်းကျွန်တော်နေသက်မဲ့ညာသက်မဲ့အမျိုးချင်းချောင်းနေတယ်တိုက်ခိုက်နေတယ်ဟာနောက်ဆုံးကိုချစ်ရတဲ့စစ်သားကဒီလိုလာပြောတယ်ဆိုတော့ဇော်ဘုံရင်မိမဖန်ခံပြီးပေးတာမဟုတ်ဘူးလေအဲ့နေရာမှာကိုဇော်ဘုံရင်ကကျွန်တော်တို့စစ်တပ်ကိုချစ်တဲ့လူခမည်းမန့်တွေကိုပြောစရာမလိုဘူး
ကျွန်တော်တို့ကိုစော်ဘုန်းကြီးမိမတွေ့တာမဟုတ်ဆိုအခု तू ကကျွန်တော်ပါစော်ဘုန်းကြီးဆိုတဲ့ကောင်ကဘာကောင်မလို့လဲလို့ဘောင်းတွေမကြော်နဲ့လို့စီးတွေမကြော်နဲ့လို့ကျွန်တော်ကဘာတက်မတော်နဲ့ပတ်သက်ပြီးဘာဘောင်းတွေစီးတွေကြော်နေလို့လဲကျွန်တော်တက်မတော်သားကိုချစ်ရတဲ့ချစ်ချင်းမြတ်တာတွေကကျွန်တော်နေရာမှာနေကြည့်လေဒီနေပြည်တော်စေယုံကတက်ထိန်လို့ပြောတယ်ဒီမှာ तू ကိုထိန်နဲ့ MP ဆိုပြီးတော့မှနော်တကယ်တမ်းပြောရင် तू ကကျွန်တော်ကိုပြောရမှာအကိုကြီးတက်မတော်ချစ်တယ် तू ကနှုတ်ကြောင်သေးမယ်လို့ဘာလို့ညာလို့အဲ့ဒါတွေကျွန်တော်မကြောက်လို့လုပ်တာအဲ့ဒါကိုကျွန်တော်ကစစ်တပ်ကိုလူပြီးတော့မှသူရဲကောင်းလုပ်နေတဲ့ပုံစံမျိုးဟာကျွန်တော်ဘဝသွားပြီပေါ့ဗျာကျွန်တော်တက်မတော်နဲ့တက်မတော်သားမိသားစုကိုချစ်တာဘလို့မျိုးပြောလိုက်တာတော့လို့အကိုကိုညီလေးကပြီးမင်းမန်းနေပြန်နေမန်းတိုင်းမှာငါနာမည်တွေနဲ့မန်းနေပဲမင်းရွေးပြန်လိုက်တာတက်မတော်တထိန်ဆိုတာကျွန်တော်တွေ့ဘူးတဲ့တက်မတော်တထိန်ကတကယ်စီကံကောင်းမွန်တဲ့တက်မတော်တထိန်နေသူ့ကိုလည်းစီကံမကောင်းတာလို့ပြောတာမဟုတ်ဘူးဒီလိုမျိုးစကားမျိုးဆိုတာပြောတဲ့နဲ့မပြောတဲ့ကိုစဉ်းစားရမှာ तू ကဘေးကလူကမန်းလိုက်တာနဲ့ तू ကိုယ်တိုင်တစ်တော့ဆော့ပြီးတော့မှဘေးကလူမန်းနေကိုတက်မတော်ချစ်တဲ့လူနဲ့တက်မတော်သားနဲ့သွေးခွဲတာကိုကျွန်တော်ကရက်သားတွေဘယ်လိုလုပ်တက်မတော်သားတယောက်ကိုကျွန်တော်ကဆုံးဖြတ်ပိုင်ခွင့်ရှိမှာလေပိုင်နာတို့ဆိုင်နာတို့ဆိုတာကျွန်တော်အမြဲတမ်းပြောနေတယ်မရှိဘူးလို့ကျွန်တော်မရင်လည်းကျွန်တော်အဖမ်းခံရမှာလို့နော်အဲ့ဒါကျွန်တော်ကအခုကဲမင်းပြောတယ်လို့ငါညီကိုပြောပြမယ်ဒီကိဒီကာထဲမှာမင်းတို့2021ဖေဖော်ဝါရီလ1ရက်နေ့အခင်းချင်းစဖြစ်တဲ့ကလက်ချိုးရည်လို့ရတယ်တက်မတော်ကိုအားပေးဝန်းရံထောက်ခံတဲ့လူဘသူတွေရှိခဲ့လို့တော့ရှေ့တန်းရောက်နေတဲ့တက်မတော်သားတွေကိုကိုယ်တိုင်ကိုကြသွားပြီးတော့မှကျွေးစရာကြီးကျွေးမွေးစရာကြီးမွေးလူစရာကြီးလူပေးစရာကြီးပေးခဲ့တဲ့လူဘသူရှိလို့လဲအေးမင်းငါကစီးပွားရေးသမားပေါ့ငါပြောမယ်နော်ငါမင်းကိုပြောပြီးပြီအခုငါအလုံးလုံးနေတဲ့အပေါ်မှာငါနိုင်ငံတော်နဲ့တက်မတော်ပေါ်ကတခုမှအခွင့်အရေးမယူဘူးငါအခွင့်အရေးယူဘူးတယ်လို့မင်းကိုပြောတဲ့လူရှိရင်မင်းလီးနဲ့ငါ့ကိုလာထိုးလိုက်ငါညီလေးငါမင်းကိုချစ်လို့ပြောတာမင်းမားနေပြီမင်းငါ့ကိုဇော်ဖုံးအိမ်ဘာညာပြောလဲငါဘာမှမဖြစ်ဘူးနော်မင်းအရင်မားသွားပြီဟဲ့အောင်မင်းကတက်မတော်တထိန်ဟုတ်တယ်စေယုံတွေကမင်းကိုယ်တိုင်ဝင်ခံခဲ့တာခြေနှမ်းမှာရောက်နေတဲ့စစ်တီစစ်သားတွေကမင်းအဲ့လိုပြောတော့သူတို့ဘာခံစားရမလဲဟာကိုစောဘုံရင်အဲ့လိုလူမဟုတ်ပါဘူးအခုမင်းစတားလင်းတစ်ခုကို350လောက်ရှိတယ်ဥပမာတစ်ခုမင်းလူမလားငါညီလေးငါမင်းတို့မင်းစစ်သားစိတ်တက်ရှိတယ်ဆိုရင်ကိုစောဘုံရင်ငါတို့စစ်တီစစ်သားတွေအတွက်တကယ်သူတက်နိုင်တာသူ့မှာမရှိရှိတာငါတို့မသိဘူးလှုပ်ပေးနေရှာတယ်သူဘာခွင့်ရယူလဲမင်းလိုက်လေ့လာရမှာနော်စစ်တပ်ကိုလူပြီးတော့မှကျွန်တော်ကဒီဟာကြီးကိုကျွန်တော်ကိုလှုပ်ပါလို့ဟေးအောင်ရှမ်းမြောက်မှာညီလေးဒီမှာလာကြည့်လိုက်နော်လူတွေအကုန်လုံးသိတယ်နော်ဇော်ဘုံရေးဆိုတာဘလို့ကောင်လဲဆိုတာငါအရင်ရှေ့မှာអော်ခဲ့ပါပြီငါအဲ့လိုလူထဲမှာမပါဘူးကွာငါကအဖေအမေမွေးတဲ့ကငါအဖေ1988ကစစ်သားအားရဆိုင်နဲ့တပ်ပြည့်ပြင်စင်နဲ့အငိမ့်သားယူတာညီလေးရနော်ငါအမေကလူကြီးတွေရဲ့ထမိန်တွေအင်ကြီးတွေမိဘူးတိုက်ပေးခဲ့ရတာတော့မှငါတို့ရဲ့မိသားစုကမင်းတို့ငါပြောမယ်ဥခင်ညိုဦးသိန်းစိန်ဦးမင်းအောင်လိုင်းတတဲနေခဲ့တာမင်းကသူများလာရေးတာနဲ့မင်းကကိုယ့်ရဲ့အနေထောင်းမင်းမတွေ့တော့ဟောငါတက်ထိန်ပါလားငါတက်မတော်စစ်စည်းကန်ထိန်သိန်းကလူတယောက်ပါလားဒီရေးတဲ့မန့်ကိုငါပြန်တင်လားမပြန်တင်လားဆိုတာမင်းစဉ်းစားပေါ့ကွာညီလေးကမင်းစဉ်းစားပြောစမ်းပါကွာမင်းလည်းတက်မတော်ကတက်ထိန်တယောက်ပဲမင်းနဲ့ငါနဲ့ဘာမှမဖြစ်ဘူးပဲနဲ့မန့်နေကိုငါမန့်နေကိုငါမရေးတဲ့မန့်နေကိုပြောပြီးငါမိမကိုမင်းကဖာခံထားတာလားဆိုတော့မင်းကစဉ်းစားပေါ့ကွာငါခင်မကတော့ပြောတာပေါ့ဦးလေးလောက်ဒီလောက်တက်မတော်ကိုချစ်တာနိုင်ငံကိုချစ်တာလူမျိုးကိုချစ်တာဒီလောက်ရုပ်ထွက်ပြပြီးအသေးခံပြီးလုံနေတာကိုဒီတက်ထိန်ဆိုတဲ့လူကတမီးအမကိုဖာခံပြီးလှုပ်တယ်ပြုတ်တယ်ဆိုတော့ဟာမင်းကစိတ်ခေါ်လိုက်သေးတဲ့သူ့ကိုငါလည်းမသိဘူးငါညာအိတ်သွားတယ်ငါအကောင့်ပြတ်သွားလို့စောင့်ရင်းနဲ့ဝင်ဆောင်ပါတဲ့ငါစော်ကားထားတာတဲ့ငါ့ဟိုတဲ့ပစိန်နဲ့ပေါက်ရင်းနဲ့မင်းပို့တွေရှိတယ်ငါ့အဲ့နဲ့တွင်နင်တို့ပစိန်နဲ့ပေါက်มาတဲ့ဟာမင်းစစ်သားဖြစ်ပြီးတော့ကွာမိမတယောက်နဲ့သူလဲသူ့မောက်ဖာခံနေပါညာပြောတော့မင်းကိုပြောတာဗောငါမိမဘလို့ဖာခံပါလေဟေ့အောင်ငါတို့ရာဇဝင်မှာမရှိဘူးငါညီကတက်မတော်ဖြူဖြူစင်စင်ကိုချစ်တာမင်းကနေပြီးတော့မှတက်ထိန်လုတ်ပြီးတော့မှစီယုံထဲမှာတက်ထိန်လုတ်တယ်မင်းပြောတာပဲငါလည်းမင်းကိုမသိဘူး
မင်းကွာငါမို့လို့အဲ့လိုပြောရတယ်ဇော်ဘုန်းကြီးအဲ့လိုအလူတွေလှုပ်ပြီးတော့မှပေါက်ခဲ့လိုင်းပေါ်မှာတောင်အောင်မြောက်အောင်ဆိုတာညီလေးရာတောင်အောင်မြောက်အောင်ဆိုရင်ငါ့ကိုဖမ်းပြီဗောဟာဦးစားမင်းဆိုတော့905နဲ့ဟဲ့အောင်ငါကမြန်မာနိုင်ငံအတွက်တက်မတော်ဘက်ကရက်တီတဲ့ကောင်ဦးစားမင်းဆိုလို့အမားစုကိုလွတ်ပါလို့ဘာလို့ပြောတဲ့ကောင်မဟုတ်ဘူးဦးစားမင်းဆိုရအမားစုလို့ခေါ်ရင်ငါအင်္ဂလိပ်လိုမရလို့ခေါ်တဲ့ကောင်ကွာမင်းခံစားချက်တွေပါသွားတာစစ်တပ်မှာညီလေးအကုန်ကောင်းလားအကုန်မေးကြည့်ပါမယ်အဲ့ဒါဆိုရင်စစ်တပ်မှာအကုန်ကောင်းတယ်ဆိုရင်ငါမင်းကိုပြောမယ်ရမခဘာလို့ကြသွားလဲနောင်ချိုတစ်တစ်လေးတစ်တစ်ငါဘာလို့ကြသွားလဲတီဘော23ဘာလို့ကြသွားလဲငါမင်းကိုမေးကြည့်တာပါငါတို့ကဟဲ့အောင်တက်မတော်တကယ်ချစ်လို့ကောင်းစေခြင်းလို့ပြောတာကွာနာခခငါဘာလို့ကြလဲငါမင်းကိုမေးကြည့်တာပါတက်ထိန်ကြီးလေးကိုကြီးမင်းကိုစိတ်မဆိုးဘူးငါမင်းတို့ပြောပြီးသားငါ့ကိုစစ်သားချစ်စရာမလိုဘူးငါကပဲစစ်သားကိုချစ်နေရရင်ကြည်နဲ့တဲ့ကောင်ဒါပေမဲ့မင်းပြောတာနည်းနည်းများတယ်နော်မင်းကတက်ထိန်ဖြစ်ပြီးတော့မှပါဇက်ကနေပြီးတော့မှဇော်ဘုန်းကြီးမိမဖာခံပြီးပါညာဆိုတော့ဟဲ့အောင်အဲ့ဒါကြတော့မင်းအဲ့လိုမပြောရဘူးကွာမင်းပြောချင်းငါ့အောင်ပြောလို့ရတယ်ငါနဲ့မင်းနဲ့လည်းပြဿနာတတ်တာမဟုတ်ဘူးကိုတော်ဘုန်းကြီးခင်ဗျားဗျာဘာညာမင်းမန့်ပြန်လို့ရသေးမင်းကစစ်သားလုံးမှာတက်ကိုချစ်တယ်နိုင်ငံကိုချစ်တယ်လို့ထင်တာလားအဲ့တော့ဆိုရင်မားပြီပေါ့ညီလေးရစစ်တပ်ထဲမှာဝင်ပြီးတော့စစ်တပ်တာဝန်ကိုထမ်းဆောင်မှတိုင်းပြည်ကိုချစ်တယ်လို့ထင်ရင်ညီလေးမင်းအရင်မားတယ်ငါတို့ကတက်မတော်နဲ့တသွေးတဲ့တသားတဲ့ရှိတာအဲ့ဒါဆိုရင်မင်းကငါတခုပြောပြမယ်မားတဲ့အရာတွေကိုအရှိတရားတွေကိုမင်းငါ့ကိုပြောတယ်ဟဲ့အောင်318မိုင်မှာ PDF တက်လာတဲ့အချိန်မှာကကကြီးရုံးကိုဖုံးရင်ဆက်တာငါကွာအဲ့ဒါငါဘာလို့သိတယ်သိတာငါရဲ့ဖန်ကငါနဲ့ပန်းပွဲတော်မှာဓာတ်ပုံရိုက်ပြီးထွက်သွားပြီးအေဒီပင်လေးနဲ့ကြော်သွားတာကိုစော်ဘုန်းကြီးငပြောဘူးလို့ဟာတွေကိုလူအင်အား80လောက်ပါတယ် PDF တွေဘတ်တွေက PDF ဘတ်တွေနဲ့318မှာစစ်နေတယ်6ပါလုံးမှာလို့ပြောလို့အမဟုတ်ဘဲနဲ့လို့ပြောတာ DSA in အပတ်စဉ်49ကလေရင်ခွင်းမှာကြာနေတာဒီအနီးစကန်လေရင်ခွင်းမှာနော်ဘိုးကြီးပဲရှိသေးတယ်ကိုကြီးစော်ဘုန်းကြီးအဲ့လိုဆိုတာနဲ့ကိုကြီးဆက်သွယ်ရှိတာဆိုတာနဲ့ချက်ချင်းကကကြီးကိုဆက်တာလုံးဝမယုံဘူးငါ့ကိုဟာမဖြစ်နိုင်ဘူးလေအမြန်လမ်းပေါ်ကိုတက်တာလေโอเคဒဇင်ဦးရဲ့ကြော်စိုးဦးရဲ့ကိုငါဆက်တာဒဇင်ဦးနဲ့ကြော်စိုးဦးမသေးသေးဘူးသွားမေးကြည့်ငါအရင်သတင်းပေးတာ318ဖြစ်စဉ်ကိုအမြန်လမ်းပေါ်ဆက်တက်ချင်းတိုင်းပြည်အတွက်ဟဲ့အောင်ကြီးလေးမင်းမလှုပ်တာမဟုတ်ဘူးကွာငါတို့လည်းလှုပ်နေတာမင်းအဲ့လိုပြောတာကြတော့များလုံးနေဖမ်းမယ်ဆိုရင်ဖမ်းမှာပေါ့ကွာလိုင်းပေါ်ကတောင်အောင်ရှောက်အောင်နေတာမဟုတ်ဘူးအဲ့ဒါဆိုရင်မင်းအနေနဲ့စစ်သားတယောက်အနေနဲ့အဲ့ဒီအမြန်လမ်းပေါ်ကိုတက်လာတဲ့ PDF တွေကိုနှစ်ကြိမ်ရှိပြီပရိသပင်းအောင်ခြေသွားသေးတယ်မင်းအနေနဲ့ဘာပြောချင်တယ်ပြောကြည့်လိုက်မင်းကငါအော်ဒါတောင်းအောင်မြောက်အော်တယ်ဆိုတာဟဲ့အောင်ငါကြီးလေးကိုပြောပြမယ်မင်းမထင်နဲ့မင်းများသွားတာပေါ့ကွာငါမိသားစုပါစော်ကားလိုက်တာငါတက်မတော်ပေါ်မှာချစ်တဲ့အချစ်တွေပါမင်းငါ့ကိုလှုပ်ပလိုက်တာအကုန်လုံးသိတယ်အကုန်စောင့်ကြည့်နေတာဖမ်းကြရှင်သူတို့ဖမ်းပါလိမ့်မယ်ဒါပေမဲ့မင်းကငါ့ကိုပြောလိုက်တာလိုင်းပေါ်ကနေတောင်ပေါ်မြောက်ပေါ်နဲ့ဘာစော်ရေးမှပါတဲ့ကောင်မဟုတ်ဘူးဘာကောင်မှမဟုတ်ဘူးဆိုတော့ညီလေးကမင်းမန့်ကိုလာရေးတာငါမိသားစုရေးတာမဟုတ်ဘူးငါရေးတာမဟုတ်ဘူးမင်းကစဉ်းစားတတ်ရမှာတိုင်းပြည်အတွက်တက်မတော်အတွက်ကွာနိုင်ငံအတွက်ငါလည်းတက်ဆွမ်းတဲ့လောက်ပါဝင်နေတာငါမှလည်းစိတ်ရှိတာပေါ့ငါကစစ်ကိုနိုင်စေချင်တာလေကွာလာကြိုးမျိုးနိုင်အောင်တော့နာဘာကချောင်းမှာလာကြိုးမျိုးရောက်မင်းတို့ကြည်တစ်ချက်ပေါက်ကြည့်လိုက်စမ်းလက်ပြတ်ခံလိုက်မယ်လို့ပြောခဲ့တာငါကွာလိုင်းပေါ်မှာအချက်ကွဲခဲ့တာငါမင်းတို့ကွာခံယူချက်ကွာမင်းတို့လိုင်းပေါ်ဟာတွေမဟုတ်ကမန့်တွေကိုလိုက်ပြီးတော့မှငါတို့မန့်မပြန်ဘူးကြီးလေအပျော်ပဲပြန်တယ်ဒါပေမဲ့မင်းငါ့ကိုဒီရက်ပိုင်းမှာပြောလာတာတော်တော်ဆိုးတယ်နော်အလူမခံခဲ့ပါအောင်ငါညီနော်မင်းတက်မတော်မှာဘယ်အဆင့်လဲတော့ငါလည်းမသိဘူးတက်ထင်းဆိုတဲ့အတွက်ကိုတော့ငါမင်းကိုလေးစားပြီးသားပါဒါပေမဲ့မင်းရဲ့နှုတ်ထွက်စကားကငါ့အပေါ်မှာအရန်ဟိုပြောလိုက်တာကမင်းကတက်ထင်းမဲ့လေစစ်စီနယ်မြေမှာရောက်နေတဲ့လူတွေကသိတာဗောကိုစော်ဘုန်းကြီးဆိုတာဘလို့လူလဲဘလို့လူမျိုးလဲငါပတ်စံရှိလို့မဟုတ်ဘူးနော်ငါလူတော်ဂုံပေါ်နေတာမဟုတ်ဘူးတက်မတော်သတင်းပေးတဲ့လူတွေအသေးသက်ခံနေရတဲ့ဂျားတွေကငါတို့လုံနေတာအောင်မင်းကအဲ့လိုကြီးပြောလိုက်တာကြတော့ငါညီကမင်းမို့လို့ပြောရတယ်ငါတို့ကဒီလိုခစ်ကြီးထဲမှာအသက်သေးခံပြီးတော့ထင်းပေါ်ကြော်ကြောင်းလုပ်ရမယ်မင်းမို့လို့ပြောရတယ်ငါ့ကိုငါမိမမှာဖာတယ်မဖြစ်တော့မင်းကပြီးတော့တက်မတော်စင်ယုံကတက်ထိန်နဲ့ဟာတေရောအခုမင်းသားကြီးခုကြည့်လိုက်ငါ့ကိုတိုက်ခိုင်းနေတယ်အဲ့မင်းသားကြီးကဘယ်သူလဲသိလားဘကိုးမှာ AR တန်းကနေဘကိုးကိုရောက်တယ်နော်ဘကိုးအင်ကြီးနှစ်စုံလောင်းနဲ့ရောက်လာတာရောက်လာပြီးတော့ဟိုဘာဒီဘာဟိုလုံးဒီလုံးလုပ်ပြီးတော့သူများကိုချနေပြီးတက်လာတယ်တက်လာပြီးတော့မှလဲတန်းတရားလာအလုံးလို့တော့
နော်အဲ့ရ construction အဲ့ရ engineer တွေလားပါလာမသွားလိမ်လိုက်တယ် तू ကပတ်စံနေလိမ်လိုက်ကိုဘုံလိုက်ကိုဘုံတော့ဖိုးတွန်ဒီနဲ့ထောင်ဟောကြအောင်အင်းစိန်မှာဖိုးတွန်ဒီနဲ့ထောင်ကြတာမင်းသားကြီးကကဲခင်ဗျားတို့တခါလေးပြောလိုက်တာနော်ဒီကောင်ကျွန်တော်အကြောင်းနေဇော်ဘုံကြီးကသမိုင်းရှင်းတယ်ဇော်ဘုံကြီးသမိုင်းကရှင်းတယ်အဲ့ဒီမင်းသားကြီးအင်းစိန်မှာထောင်ကြအောင်ထောင်ကြတော့ထောင်ထဲမှာအနေစားချောင်းအောင်လို့ထောင်ပိုင်းကိုထောင်မူးကိုဖားပြီးတော့ကျွန်တော်ဆောက်လို့ရတက်ပါတယ်တို့ဘာတက်ပါတို့ဘာရှိပါတယ်တို့ညာရှိပါတယ်တို့မဟုတ်ရင်လေဘင်းကိုတုံးခံလိုက်မယ်အဲ့ကောင်နာမည်ငါအောင်ကြီးနော်လေဘင်းကိုတုံးစင်းပေးလိုက်မယ်ငါလို့ तू MDY PDF တွေပဲပြောနေကြမလို့အဲ့ဒါသူ့ရဲ့နောက်ကြောင်းပဲသွားမေးကြည့်အင်းစိန်မှာဖိုးတွန်ဒီနဲ့ထောင်နှစ်ကြာတာလူကြီးတယောက်ရဲ့မြီးကိုဖက်နဲ့စီးပေးနေရတယ်ဖက်နဲ့ကန်ရတဲ့စောက်စင်းမင်းနဲ့ငါနဲ့လည်းတမ်းမတူဘူးလာမပြောနဲ့နော်မင်းဖိုးတွန်ဒီအင်းစိန်မှာမင်းကငါတို့မင်းသားကြီးဆိုတဲ့ကောင်ငါ့ကိုရှော့ထွက်နေတာမင်းသတင်းတွေအကုန်လုံးငါစီရောက်နေပြီငါသတင်းတွေမင်းစီရောက်ရင်ဖော်လိုက်ရှောက်ပြီးလိုင်းပေါ် PDF တွေပဲရှောက်အောင်နေနဲ့ငါတနိုင်ငံလုံးဘက်သွားနေတာနော်အဲ့ဒါလဲကြုံလို့ပြောပြလိုက်တာအဲ့မင်းသားကြီးဆိုတဲ့ကောင်ကဖိုးတွန်ဒီသူ့မှာတင်ထားတယ်ခင်ဗျားတို့သူ့အကောင့်မှာလာချိုးဘာလဲ SSPP တွေ RCS တွေ SSI တွေကမကာကွယ်ဘူးကျွန်တော်တို့မြန်မာတက်မတော်ကာကွယ်မယ်သူလာချိုးရောက်နေတယ်လို့နဲ့စောက်လိန်နော်ဒီလိုကြီးဟိုအိုင်းနဲ့အုတ်ထုတ်ကြီးနဲ့မြန်မာနိုင်ငံလမ်းအပေါ်ကလာချိုးတကယ်ရောက်နေတယ်ဆိုရင်လာချိုးရောက်နေကြောင်းပေါ်တင်ရိုက်ပြလေအားတို့လာချိုးရောက်နေတယ်မြန်မာတက်မတော်နဲ့ငါတို့အတူတူကာကွယ်မယ်ဘာညာလုပ်လေဟမ်လူတွေအကုန်လိုက်လိန်နေတဲ့ကောင်အဲ့ကောင်ကနော်လိုက်လိန်နေရမသိသူပဲလာချိုးရောက်တယ်လို့ဘာလို့တော့ခင်ဗျားတို့ဝင်ကြည့်သူ့ကောင်းနေရှိတယ်နော်အဲ့လိုလူလိန်လူညာတွေကိုမှနော် तू ကပြောတာပြောင်းပြန်ပြောနေတာ तू ကမှလိန်တာကျွန်တော်တို့ကမှတကယ်ရှေ့တန်းကိုစစ်မြေပြင်ကိုအမှန်ကန်သွားတာစစ်စင်ရေးမှာတိုက်နေတဲ့ကောင်လေးကျွန်တော်ရှေ့တန်းကိုရောက်တယ်မြောက်အကုန်မေးကြည့်လိုက်ကျွန်တော်သူ့တောင်းလည်းမပြောချင်ဘူးကျွန်တော်ကြုံလို့လူလိန်ခံရလို့နော်ဒီလိုမျိုးအင်ကြီးနဲ့အုတ်ထုတ်ကြီးဆောင်းပြီးတော့မြန်မာနိုင်ငံအလံရအပေါ်မှာ तू ပြောလိုက်အဲ့မြန်မာနိုင်ငံအလံကြီးပဲအဲ့ဒါကြီးအပေါ်မှာအဲ့ဆိုလာချိုးရောက်တယ်ဆိုလာချိုးရောက်တယ်ပြောလေအားတို့စစ်ပြေဘာညာနဲ့ဘာဖြစ်တယ်ညာဖြစ်တယ်နဲ့နောက်ဆုံးရမကကြသွားတာပဲလေဟမ်အဲ့မှာသူ့အကောင့်နဲ့ဝင်ကြည့်လိုက်ပါနော်အဲ့ဟိုကောင်အခုကျွန်တော်စောဘိုင်းမင်းတိုင်နေစီစောဘောနော်ဘ누구ဖက်နဲ့စီးပေးနေရတယ်မပြောချင်လို့လူကြီးတယောက်ရဲ့မြီးကိုဖက်နဲ့စီးအဲ့ဒီအင်ကြီးစတစ်ကော်လန်အင်ကြီးနဲ့ထဲနဲ့ပစိုးနဲ့လိုက်ပတ်ပြီးလိန်တာနော်ဖိုးတွန်ဒီနဲ့ထောင်ချထားတဲ့ကောင်အင်းစိန်မှာကဲဘာပြောချင်လဲ